Hello, alam mai ming la ba. Channel le ya ne pi yo pyan pi chu su lai par de. Nyama name ya su ba. Di ni ma nyama channel ya ne pi yo nyama Bangkok University ye student life prathama ye chong la de atwe chong le ri ko a pyan pi yo pi pat ta ma phit par de. So ro alam mai, let's go. ညီမကတော့ထိုင်းနိုင်ငံရဲ့ Bangkok University မှာ Bachelor ကို Innovative Media Production Major နဲ့ဒီနှစ်2022 August intake မှာညီမကျောင်းအပ်ထားပါတယ်။ဆိုတော့ခဏကကျောင်းမတက်ခင်ပထမဦးဆုံး Orientation Day အနေနဲ့ကျောင်းကိုသွားရမှာဖြစ်ပါတယ်။ညီမက ID နဲ့ Bachelor ကိုဘွဲ့ရထားပြီးတော့ဖြစ်ပေမဲ့ဒီ Flint Industry ဘိုင်းမှာဒီ theory အရာအခြေခံအချက်လက်တွေကိုသိချင်တဲ့အတွက်ကြောင့်မို့လို့ second bachelor အနေနဲ့ပဲ၄နှစ်ပြန်ပြီးတော့ဒီ major ကိုရွေးချယ်ထားတာဖြစ်ပါတယ်။ကျောင်းသားမှာနီးနာကွန်တိုရှိပြီမဲ့နေရာနည်းနည်းကျယ်ကွန်တိုပတ်လိုက်တဲ့အတွက်ကြောင့်မို့လို့ပေါ့နော်။ကျောင်းနဲ့မိနစ်20လောက်ဝေးရနေရမှာနေနေပါတယ်။ဒီစပင်ကတော့ကိုယ်ကိုညှက်လိုက်တာရန်တူသွားပါတယ်။ကွန်တိုမှာကျောင်းကိုလိုက်ပို့တဲ့ဓာတ်နယ်ပဲစီးပြီးတော့ကျောင်းအောင်တောက်ပလောက်ထားတယ်။ဒီလိုနဲ့ lobby ကိုရောက်လာပြီးတော့ကားဘလို့စီးရမလဲဆိုတာကိုပြန်လဲပေါ့သူကလည်းကိုပြောတာနားမလဲကိုကလည်းသူပြောတာနားမလဲ ਨੇ Google Translate ကြီးကိုတောင်းပြီးတော့မေးလိုက်တာ One eternity later ကားလွတ်သွားပါတယ်ကားစီးကိုဆောင်းရပေါ့တက်တနာရေးဆောင်းရမယ်ဆိုတော့မဆောင်းနိုင်တာနဲ့နောက်ဆုံးမှာဆိုင်ငယ်တက်စီကားပြီးပဲတို့ပါပြီတိုင်နေပတ်ပြီးတော့ကျောင်းအောင်ရောက်လာပါတယ်ရောက်လာပြီးတော့ကျောင်းထဲဝင်လိုက်တဲ့အခါမှာလည်းထပ်ပြီးတော့လမ်းပျောက်ပါတယ်နော်ဟိုကြည့်ဒီကြည့်ဟိုကြည့်ဒီကြည့်ဆိုင်းဘုတ်တွေဖက်ပြီးတော့တွားလိုက်တာနောက်ဆုံးမှာ building ကိုတော့တွေးလိုက်ပြီးဇဝီဇဝါဖြစ်နေတဲ့အချိန်ပါပဲဒီ line group ထဲကနေပြီးတော့အကြောင်းက message ပို့လာတယ် message ပို့လာတော့ဟော building မှန်သွားပြီပေါ့မှန်သွားပြီဆိုပြီးတော့ဝန်တာအရာတက်လေကနေအပေါ်ကိုဆက်ပြီးတက်သွားပါတယ်တက်တယ်ခုလို control လေးတွေကိုတွေးလို့အပြီးမှာတော့နောက်ဆုံးလမ်းမှန်ကိုရောက်တာပါပြီရောက်သွားတဲ့အချိန်ကဘဲဒေတာပြီးတော့ရောက်သွားတာစောနေရပေါ့နော်ဆိုတော့စီနီယာရဲ့အများကြီးကဝိုင်းကြိုကြတဲ့အခါမှာကိုတယောက်တည်းတောင်တောင်ကြီးဖြစ်နေပြီးတော့လန့်သွားပြီးတော့ပေါ့နော်ဗီဒီယိုဆက်ပြီးတော့မြိုက်ထားလိုက်မိတဲ့အတွက်အိန္ဒိယ clip ကတော့မရှိပါဘူးစီနီယာတွေက name tag ဒေဇွဲတစ်ခုစီထုတ်ပေးပါတယ် name tag မှာတော့ကိုရဲ့နာမည်ပေါ့နော် nickname နာမည်ကိုရေးရဲရေးတော့ကိုနာမည်မေးရဲနာမည်မေးတော့နာမည်မှာသူ့နားလေတလုံးပဲရှိရပါတော့အရှိဆုံးတလုံးပဲနားလေဆိုတော့ဦးကြောင်ကြောင်နဲ့ A ဆိုတဲ့နာမည်ကြီးပေးလိုက်တယ်ပေါ့နော်။နာမည်ကဂွိုင်းနဲ့လေပင်းမှာဆွဲပြီးတော့ရောက်သွားတယ်အထက်ကို A few moments later ဘလောက်မှမကြောက်ဘူးလူများလာနေပေါ့နော်လေအနောက်ကိုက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 ုပြန်ဆင်းသွားပြီးတော့ဟိုးနောက်ဆုံးမှထုံးစံတိုင်းပြန်ပြောင်းထိုင်နေတယ်ပေါ့နော်ဒီနှစ်မှာပေါ့နော်အဲညီမကျောင်းလူကျောင်းသားတွေကတော်တော်ကိုများပါတယ်နေရာတွေကပေါ့နော်အကုန်လုံးအဲဂျိုးဆူရဲ့အနေနဲ့သူတို့စိုးကြကကြပြီးတော့အားလုံးကိုအဲနှုတ်ဆက်ပါတယ်ဒီနေရာတွေနှုတ်ဆက်ပြီးမှာတော့နေ့တစားစကြပေါ့နော် lunch time ကိုရောက်သွားတယ်တော့ဒီနေ့ကတော့ orientation ရက်ဆိုတော့ကျောင်း free ကျွေးရယ်ဆိုတော့ free lunch ပေါ့အားလုံးစားလို့အပြီးမှာတော့ကျောင်းကနေပြီးတော့ဒီ fresher တွေအကုန်လုံးကို polo shirt တစ်ထည် mask တစ်ခုနဲ့ tote bag တစ်ခုစီလက်ဆောင်ပေးတယ်ဆိုတော့လက်ဆောင်တွေက polo shirt ကိုဒီကျောင်းသားရဲ့အလုံးလဲလဲပြီးတော့သူတို့ game ကစားရတဲ့နေရာမှာပေါ့နော်ဒီ first year fresher ရဲ့အကုန်လုံးအတူတူတောက်လျှောက် game ကစားခဲ့ရတယ်။အလုံးက fresher ကလုံးကစားကျွန်တော်ဘူးလို့ပြောရအောင်ဒီကိုပေါ့နော်တောက်လျှောက်ကစားခဲ့ရတယ်။နောက်ဆုံးအနေနဲ့ပေါ့နော် senior တွေရဲ့ဆရာဆရာမတွေရဲ့ကဒီ fresher တွေကိုပေါ့နော်ဆူတောင်းပေးတဲ့အနေနဲ့လက်မှာပရေချိုးလေးကိုခြီးပေးရပေါ့နော်ဒီချစ်စရာတလေးတစ်ခုကိုလည်းရခဲ့တယ်ဆိုတော့အဲ့လိုခြီးပေးရခါမှလည်းကိုကပေါ့နော်ကိုဆူတောင်းလို့ခြင်းနဲ့ဒီ senior ရဲ့ဆရာဆရာမရဲ့ဆီကိုတွားပြီးတော့ကိုကအဲ့လိုကြိုးတောင်းလို့ရရပေါ့နော်အဲဆိုဒီလူမျိုးပေါင်းစုံရှိရတဲ့ကြောင့်မလို့ကိုယ်ဆိုလို့ရှိရင်လည်းဒီဆရာဆရာမတွေအပြင် senior တွေကိုမှဒီမြန်မာ senior အကိုကြီးစီကလည်းဒီပါပေါ့နော်အမကောင်းကောင်းနေရဖို့အဓိကတော့ဆူတောင်းကြတာပေါ့နော်အဲ့လိုမျိုးလေးလောက်ခဲ့ရတယ်
red light. Have a good study. အားလုံးပြီးသွားတယ်ဟိုဟိုဒီဒီတောင်းထဲမှာရှာကြည့်ရဲရှာကြည့်ပြီးတော့အလားတော့လို့ပဲဆိုင်ရဲ့တက္ကစီနဲ့ပြန်လာခဲ့ပါတယ်နောက်ဆုံးမှာတော့ကွန်ဒိုကိုပြန်ရောက်လာပါပြီ။နောက်ရက်ဒီမှာ major တီးတဲ့ major warm up ပွဲနဲ့ဒီ town တရက်လောက်တက်ပြီးသွားတဲ့အခါမှာတော့အဲကိုရိုဟိုလူမျိုးအစုံပါတဲ့ပေါ့နော်အရန်ကိုဟိုစုညာပွက်လို့ရိုက်နေတဲ့တကယ်လို့စုစုပြရတာပါလေ။ရန်ရှင်ဒီအတွက်ဗီဒီယိုလေးရောတော့ပါပဲ။channel မှာနောက်ထပ်အခုလို live time video တွေအပြင်နောက်ထပ်အခြားအခြားပုံစံ video တွေလည်းတရုံမှာမလို့အားလုံးပဲ subscribe လုပ်တာနိုင်ပါတယ်